ဣတိရဏိနတရဏဂုံသုံးပါးနှင့်တထကဝနိစ္စကရုဏမပြဆရှိတော်ရိယတကသူတို့စွာတို့သည်မြတ်မပြယေကရုဏမပြုတော်မူသောမေသတိလံကဘဒတိလရောမြတ်ကိုယ်တော်ကံကတဝမကြုံမပါမပြုံမကြအောင်ကောင်းမှုရသည်စွာပြုရေဓမ္မံကဘဒကြဝတိကဘုဒ္ဓကိုအပမတိညမမိမလျောကြောင့်ဖြစ်သောအပမတိခေါ်ကြသည်တရားဖြင့်တမ္ပတိထပြည့်စုံစွာနေထိုင်ကြကုန်လော ဝေလွန်သွန်းတို့တရားကကြီးဥကျင်ဟူအာရေစုပြီလူတန်းပူဇော်တဲ့လူတန်းတော်ဘွဲ့တစ်ခုဖြစ်ပါတယ်နော်ဒီလူတန်းတော်ဘွဲ့နဲ့ဆက်ဆက်လို့ဘုန်းကြီးတို့ဒါမဝရီမိဗျာအမှုရှိနေတဲ့မိဗျာ900တို့မောင်မမိတ်တန်း900တို့ဒီကြည်ပစ္စည်းရတဲ့ဘွဲ့မဂန္ဒီမိဗျာအမှုရှိနေတဲ့ ဆွေတော်မျိုးတော်အပေါင်းတို့တိကျပစ္စည်းရတဲ့ဘွဲ့ဒီဘွဲ့နှစ်ခုကိုအကြောင်းပြုပြီးတော့ယံပရိသတ်ကြီးတွေမှာဆွေနေပွဲလေးတွေကျင်းပကြတယ်ဒီဥစ္စနှစ်ခုအနက်ဘယ်ပုဂ္ဂိုလ်တွေကတိကျပစ္စည်းတဲ့ပုဂ္ဂိုလ်တွေလဲဘယ်ပုဂ္ဂိုလ်တွေကိုတည်သူတွေလို့ခေါ်တယ်ဘယ်ပုဂ္ဂိုလ်တွေကိုရှင်သူလို့ခေါ်တယ်ဆိုပြီးဆွေနေပွဲလေးတွေကျင်းပကြပါနော်တန္တရာကြီးမဆုံးသေးတဲ့ပု
နေပါတယ်ဒီကျောင်းထုတ်ဘက်ကိုအခြေခံပြီးတော့မြတ်စွာဘုရားကတရားတော်လေးတစ်ပုဒ်ဟောပေးပါတယ်နော်အဲ့ဒီတရားတော်လေးကဘယ်လိုလဲလို့မေးတော့အပမတောအမတံပဒံပမတောမေစုနောပဒံအပမတနမိယံတိပမတယထမတာအပမတောတနသီလကပဒဝိပဒနာအစံဖြာတိကုသိုလ်စေကုမြင်ကောင်းမှုနှင့်မမိမလျော်ခြင်းအပမတတရားတိကအမတံပဒံမတိယအမိနိဗ္ဗာန်သောဧကံထုတ်ချောရောခြင်းအကြောင်းရင်းစေဧကံဖြစ်ပါ၏ပမန္တုဒနတိလသမထဝိပဒနာအစပြာတိကုသိုလ်စေကုမြကုမှု၌မိမိယောယောပုဗ္ဗဆဆနေထိုင်ခြင်းပမထတရားတိကမေဇုနောပဒံ30နိုင်ငံပိဋ္ဆံဆိုနှင့်ရှင်သေမိအကြောင်းရင်းစေဧကံဖြစ်ပါ၏ယေအကျင့်ပုဂ္ဂိုလ်တို့သည်ကပမန္တံဒနတိလသမထဝိပဒနာအစပြာတိကုသိုလ်စေကုမြကောင်းမှုနှင့်မိမိရောရောပုဂ္ဂိုလ်ဆက်ဆံဤထိုင်တတ်ကြပေကုန်၏။တိထုပုဂ္ဂိုလ်တို့ဒီကယထမတံသိနည်းဖြင့်ပုဂ္ဂိုလ်တို့မြင်ကြပါပေကုန်၏။ယေအကျင့်ပုဂ္ဂိုလ်တို့ဒီကအပမတာဒါနသီလသမထဝိပဒနာအစပ်ချာတိကုသိုလ်စေကုမြကောင်းမှု၌မမိမလျော်ခြင်းအပမတာတရားလက်ကင်ထားကြကုန်လျက်နေထိုင်ကြကုန်သည်နေထိုင်ကြကုန်သောပုဂ္ဂိုလ်တို့သည်ကနမယံဒီမသိတဲ့ပုဂ္ဂိုလ်တို့မြည်ကြပါသည်ကုန်၏ယေအကျင့်ပုဂ္ဂိုလ်တို့သည်ကပမတ္တဒါနသီလသမထဝိပဿနာအစပ်ဖြာသည်ကုသိုလ်စေကုမြင်ကုန်မှုနှင့်မိမိရောရောပုဗ္ဗောဆန်းဆန်းနေထိုင်တတ်ကြကုန်သောသူတို့သည်ကယထမတအသိနည်းတဲ့ပုဂ္ဂိုလ်တော်မြေကြပါပေကုန်၏ပုဂ္ဂိုလ်နှစ်ဦးပေါ့နော်ဒါနသီလသမထဝိပဒနာအစပြတဲ့ကုသိုလ်စေကုမြေကုန်မှုမှာတချို့ကမိမိရောရောပုဂ္ဂိုလ်ဆက်ဆံနေထိုင်ကြတယ်တချို့တွေကဒါနသီလသမထဝိပဒနာအစပြတဲ့ကုသိုလ်စေကုမြေကုန်မှုတွေမှာမမိမလျော်ခြင်းအပမတတရားလက်ခံထားပြီးနေထိုင်ကြတယ်အဲ့ဒီပုဂ္ဂိုလ်နှစ်ဦးအနည်းဒါနသီလသမထဝိပဿနာအစပ်ထားတဲ့ကုသိုလ်စေကုမြတ်ကောင်းမှုမှာမမေ့မလျော်ခြင်းအပမတတရားလက်ကင်ထားပြီးနေထိုင်ကြတဲ့ပုဂ္ဂိုလ်တွေသည်မသေးတဲ့ပုဂ္ဂိုလ်ရှင်နေတဲ့ပုဂ္ဂိုလ်တွေမြင်ကြတယ်ဒါပေမဲ့တခြားပုဂ္ဂိုလ်တွေကြတော့ဒါနသီလသမထဝိပဿနာအစပ်ထားတဲ့ကုသိုလ်စေကုမြတ်ကောင်းမှုမှာမိမိရောရောပုဂ္ဂိုလ်ဆက်ဆံနေထိုင်ကြတယ်ဒီလိုနေထိုင်နေတဲ့ပုဂ္ဂိုလ်တွေကတော့အသက်ပြင်ရှင်နေတော်လဲသိနေတဲ့ပုဂ္ဂိုလ်တွေပဲဖြစ်ကြပါလေဆိုပြီးဒီကထာလေးမြတ်စွာဘုရားဟောထားတယ်။ကထာလေးကဆိုလိုရင်းအဓိပ္ပာယ်ကတော့ဒီလိုပါ။ဘုန်းကြီးတို့သမဝရီမိပြအမှုရှိနေတဲ့မိပြ900တို့ကသူတို့ရဲ့အလုံးကျွဥပတိကာမတူဦးဖြစ်တဲ့ကုသဂရထမ
ဘုရားရှင်ဟောကြားပြသဆုဆုံးမှာတော်မူတဲ့တရားဒေသနာတော်ဒီကိုနာကြားခွင့်ရရှိကြပါတယ်ခေါ်စကားစရကရအဓိပ္ပာယ်ပိစိကဗုဒ္ဓဘုရားရှင်အပြောင်းလုံးပြည့်ရဲ့အမှုတွေအကုသို့ကံကြောင့်ခါကုန်နေတဲ့အမျိုးသမီးတို့ဖြစ်ပါတယ်ဒီပုဂ္ဂိုလ်ကဘုရားရှင်ဟောကြားပြသဆုဆုံးမှာတော်မူတဲ့တရားဒီကိုတနေ့မှနာကြားခွင့်ရတဲ့အတွက်သောတပတ္တိမေညာဘုညာဆိုင်ခဲ့တယ် သောတပတ္တိမေညာဘုညာကဆိုင်တဲ့နေ့ကစပြီးငါဘာပြည့်စုံခြင်းခေါ်ပုစုကဲ့သို့ညီအောင်တကယ်လက်တွေ့ချင်းချင်းကျုပ်ကိုပုံမြတ်အထောက်ပြန်ဒီပါတယ်ဒုတိယဒေသနာတော်ဒီကိုသမဝရီမြေပြအမှုရှိနေတဲ့မောင်မမိတ်တန်ဒီကိုတဖန်ပြန်ပြီးဟောကြားပြသဆုဆုံးမှပေးပါတယ်မြေပြဒေသနာတော်ကိုနာကြားခွင့်ရရှိတဲ့အတွက်ဘုရားရှင်ကိုလည်းဖွင့်ပြလိုတဲ့အတွက်ဥဒိနာမင်းထံမှာခွင့်ထုံတော့ဥဒိနာမင်းကလည်း
ဒီလိုလိုလှုပ်ပြီးတရားတွေအနံခိုင်းထိုတရားတွေကိုကုသိုလ်ပြုတာမှတဖန်ပြန်ပြီးတော့နာယူပြီးတော့တကယ်လက်တွေ့ကျင့်ကြတယ်။ဘာလို့ကိုအချိန်ခံပြီးကျင့်တယ်လို့ပြီးတော့မေတ္တာဘာဝနာကမ္မထံကိုဥစားပေးပြီးကျင့်ကြပါတယ်။မေတ္တာဘာဝနာကမ္မထံကိုမေတ္တာဇန်တွေရသည့်တိုင်အောင်ကျင့်ကြံကြိုးကိုပွားများအထောက်ကြတယ်။ထိုမေတ္တာဇန်တွေကိုအချိန်ခံပြီးယုံနဲ့ကြောင့်ကျင့်ကြရတဲ့ကိုတည်းသည့်လျက် ထိုသင်္ကာရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာယင်းသုံးတန်တင်ပြီးတို့နည်းညွှန်ပြီးပဒနာရှုပ်ပသုံးတာနိုင်ကြသည့်အတွက်အချုပ်ကသောတပန်အချုပ်ကသက္ကာရကအချုပ်ကအနာဂါမိမဂ်ညာဖုန်ညာအတိဆိုင်အောင်ပါကြပါတယ်။အတိကဝွင့်ကျွေးလေးကကပ်ပြီးပါလာပြန်တယ်တဲ့။အတိဘဝတခုမှမိဖုရားဒီလိုပဲဖြစ်စဉ်အချိန်ခါရှင်မြေကိုယ်ပ္ပစီကပ်ပြီး ကျင်းညိုလေးတန်းလေးတဲ့ပြစ်စိကဘုဒ္ဓဘုရားတေဆုံကိုမိဖြစ်အတိုင်းပြီးရှုခဲ့ပုံတယ်ရှုခြင်းလို့ရှုတာတော့မဟုတ်ပါဘူးဒီနေ့မျက်စိကိုသွားပြီးရေချိုးကြရင်ရေချိုးမိပြန်တဲ့အလှချမ်းတဲ့အမိတ်ကြီးပုံပြီးတော့မိလှုံကြတယ်ဒီဘက်ပုံနဲ့မှာပြစ်စိကချုံပုံထဲမှာဘုရားရှင်ပြစ်စိကဘုဒ္ဓဘုရားရှင်ကလည်းဒီရက်ကသမ္ပတ်ခုနှစ်ဝင်စားတော်မူနေစေဖြစ်ပါတယ် မီးလုံကျွန်းတို့မီးတဲ့အချိန်ကကြည့်လိုက်တော့ပြစ်စကဘုဒ္ဓဘုရားရှင်မှာဘာမှလုံကျွမ်းတာမရှိတာတွေ့တော့သူတို့စိတ်ထဲမှာပြစ်စကဘုဒ္ဓဘုရားရှင်တော့ကွယ်လွန်သွားပြီလို့ဒီလိုထင်လိုက်တယ်ထင်တဲ့အတွက်ဘယင်ကိုယ်ပဲစိတ်ကပြီးကျင်ညိုမြတ်လို့နေတဲ့ဘုရားတဆူကိုသူတို့အနေနဲ့မီးတိုက်ပြီးရှုတ်တတ်တယ်ဆိုရင်အချိန်တွေကတော့မကောင်းတော့ဘူးရှင်မြင်သိခဲ့ရင်တော့ဒုက္ခရောက်မယ်ဆိုပ
ကျေးဇူးတင်ပါတယ်ဘုရားရှင်ဒီနေ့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 ဒီနေ
ဘဝရုပ်တဲ့အချိန်ခါမှာအကျိုးပေးဖို့ရန်အခါခွင့်တက်လာတဲ့အတွက်မာဂန္ဒီမိမိရဲ့ခိုင်းစဉ်ချက်ကိုအကျုံးခံပြီးတော့သူတို့မိလုံတိုက်သွင်းပြီးဒေဒီပစ္စည်းသွားကြရတယ်။ဘုရားတော်မင်းကလည်းအမျက်တော်ချပြီးတော့မာဂန္ဒီမိမိနဲ့တကွာဆွေတော်မျိုးတွေကိုလည်းတစ်ခါတက်ပြန်တယ်ဒီပွဲပဲနော်အဲ့ဒီလိုဒေဒီပစ္စည်းရတဲ့ပွဲမှာ တဖက်ပုဂ္ဂိုလ်တွေမိနမဝရီမိမြအမှုရှိတဲ့ပုဂ္ဂိုလ်တွေကြည့်လိုက်တော့ဒီပုဂ္ဂိုလ်အုပ်စုကိုပြင်ရှင်ကတော့သေပင်သေတော်လဲမသေတဲ့ပုဂ္ဂိုလ်ရေဆိုပြီးတော့ဒီလိုတော့မှတ်ပေးပါတယ်မာဂန္ဒီမိမြအမှုရှိတဲ့ပုဂ္ဂိုလ်တွေတော့သံဃာကြီးမှာအသက်ပင်ရှင်ရှင်လေးရှင်းပါစေသူတို့ပုဂ္ဂိုလ်တွေကတော့အသက်ပင်ရှင်နေတော်လဲဒီပုဂ္ဂိုလ်တွေကတော့သေနေတဲ့ပုဂ္ဂိုလ်တွေပ
ကံပြီးတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းကြီးကိုသိကြနိုင်ကြတဲ့အတွက်ဘုဒ္ဓဗတိမညာပုညံတက္ကရာဂမိမညာပုညံအနာဂမိမညာပုညံဆိုတဲ့မညာပုညံရှင်ကိုရရှိသွားတဲ့ဒုရကောင်းတွေအချုပ်အချုပ်ရှိကြပါတယ်ဘုဒ္ဓဗန္ဒီလည်းအချုပ်ရှိတဲ့တက္ကရာဂံပုဂ္ဂိုလ်တွေလည်းအချုပ်ရှိတဲ့အနာဂံပုဂ္ဂိုလ်တွေလည်းအချုပ်ရှိကြတယ်ရှိလိုက်တဲ့အချိန်ကမှဒုပုဂ္ဂိုလ်တို့ဘုဒ္ဓ
Nagami menya punya, get me more beauty at the Nipan Yerom Yaji.
ဤနိဗ္ဗာန်တရားမြတ်ကြီးကအတ္တကတမတိယအမတ္တမတိယအမိနိဗ္ဗာန်တရားတော်မြတ်ကြီးဖြစ်တယ်။ဘယ်လိုအကြောင်းကြားတွေကမှပြည့်ပြည့်လို့ဖြစ်ပေါ်လာရတဲ့တရားလည်းမဟုတ်ဒိဋ္ဌထာဝရမြတ်တည်ရှိနေတဲ့အငြိမ့်တဲ့ချမ်းသာဒုက္ခသဘာဝကြီးတစ်ခုဖြစ်ပါတယ်။ထိုသဘာဝကြီးရဲ့ရေလျော့ပျက်စီးသွားမှုဆိုတာဘယ်လိုမှမဖြစ်နိုင်ဘူး။ဒါပေမဲ့ညာပညာဖြစ်သူတွေသိတာအဲ့ဒီနိဗ
ဒီမှာကမြတ်မောပြုထားတဲ့ဖြစ်တော့သူတို့ရဲ့မဉ္ဇဉ်ဘုံဉာဏ်ရဲ့ဆွမ်းအားကြောင့်သူတို့ရဲ့မန္တမတိမတရားမြင့်နေပါတရားတော်များကြီးကပြင်းစည်းသွားနိုင်တဲ့သဘောမရှိဘူး။ဘဝတစ်ခုမိတစ်ခုသူတို့ဒီချင်းပြင်းစည်းခြင်းနဲ့ပြင်းစည်းမဲ့ဒါပေမဲ့သူတို့ရရှိထားတဲ့ဒီနိဗ္ဗာန်တရားတော်များကြီးကဘယ်လိုမှပြင်းစည်းမသွားနိုင်ဘူး။ဒါကတစ်ချက်။နောက်တစ်ခုကသူတို့ရရှိထားတဲ့ သောတပတ္တိမဉ္ဇဉ်ဘုံဉာဏ်ဆိုတာကသံဃာကြီးဆက်လက်ပြီးကျင့်ရမယ်ဆိုရင်အများဆုံးခုနှစ်ဘဝပဲရှိပါတယ်။ဒီတဲ့ပုံပြီးသံဃာကြီးကျင့်ရဖို့အကြောင်းမရှိဘူး။ခုနှစ်ဘဝအတွင်းမှာတော့တကူသောဘဝမှာဝိပဿနာဉာဏ်ကြီးကရည်ကြတဲ့အခြေအမှာအရတ္တမအရတ္တဘုဘောရရှိမယ်။အရတ္တမအရတ္တဘုဘောရရှိတဲ့ဘဝမှာပြိဋိဘဝနဲ့သုတိရဲ့နောက်ဆွဲနဲ့မတရားအမြင့်နိဗ္ဗာန်သို့ဧကံဆက်ရောက
ဒီလျောပစ္စည်းမှုဆိုတာဘယ်လိုမှမရှိဘူး။ဒါကြောင့်ဒီပုဂ္ဂိုလ်တွေကဘဝတစ်ခုပြီးတစ်ခုပြောင်းရွှေ့နေရပေမဲ့လို့မတရားမြင့်နေပါကိုကျင့်တဲ့ဧကံဆက်ရောက်ရမယ်ပုဂ္ဂိုလ်တွေလည်းဖြစ်တာကအကြောင်းတစ်ခု။သူတို့ရရှိထားတဲ့မျက်မှောက်ပြုထားတဲ့မတရားမြင့်နေပါတရားတော်မြတ်ကြီးရဲ့ဒီလျောကတည်ခြင်းပစ္စည်းတွေရပေမဲ့လို့သူတို့ရရှိထားတဲ့နိဗ္ဗာန်တရား ဝိရိယကတည်ခြင်းမျက်စိတို့ရပေမဲ့လို့သူတို့ရရှိထားတဲ့နိဗ္ဗာန်တရားတော်မြတ်ကြီးကပြည့်စည်ရုံဓမ္မတာမရှိခြင်းကြောင့်ဒီပင်သေးတော်လည်းဒုပုဂ္ဂိုလ်တွေဟာအသက်ရှင်နေတဲ့မသေးတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါလေတစ်ဖက်ပုဂ္ဂိုလ်တွေကြည့်လိုက်တော့ဒါနမှုသီလမှုသမထမှုဝိပဿနာမှုတွေကဘာမှမရှိတဲ့အတွက်ဒီပုဂ္ဂိုလ်တွေသည်ပရိသတ်တွေနေလိုက်ဦးလိုက်နားလိုက်သေးလိုက် ပရိသန္တိနေလိုက်ဦးလိုက်နားလိုက်သေးလိုက်နဲ့သေခြင်းတရားကိုအမြဲတမ်းရင်ဆိုင်နေရမယ်ပုဂ္ဂိုလ်တွေဒါဖြစ်တယ်အသက်ပင်ရှင်နေတော်လည်းသူပုဂ္ဂိုလ်တွေဟာဘယ်လိုမှမတရားမိနေပင်ကိုရောက်နိုင်တဲ့သဘာဝမရှိကြဘူးဒါကြောင့်ဒီပုဂ္ဂိုလ်တွေကအသက်ပင်ရှင်နေတော်လည်းသေနေတဲ့ပုဂ္ဂိုလ်တွေမြည်တယ်လို့ဒီလိုဘုရားကဟောတာဒါကြောင့်ဘုရားရှင်ကအပမတောအမတံပဒံပမတောမိစုနောပဒံအပမတနမိယန္တိ
ကုသိုလ်ဆေကုမြတ်ကောင်းမှုနဲ့မမိမလျောခြင်းအပမဒတရားတိကာအမတံပဒံမတိယမိနိဗ္ဗာန်တို့ဤကံချုပ်ချုပ်ရောက်ချင်းဤအကြောင်းရင်းစေဤကံဖြစ်ပါ၏ပမာတို့ဒနတိလသမထဝိပဒနာအစပြတိကုသိုလ်ဆေကုမြတ်ကောင်းမှုနဲ့မိမိလျောလျောပုဂ္ဂိုလ်ဆန်းဆန်းနေထိုင်ခြင်းပမဒတရားတိကာ မေစုနုပဒံသုံးစေတဏ္ဍံပိဉ္စံဆိုနေရှင်သည်မိအကြောင်းရင်းစေဧကံဖြစ်ပါ၏အပမတ္တတဏ္ဍတိလသမထဝိပဒနာအစပြတိကုသိုလ်ဆေကုမြတ်ကောင်းမှုနှင့်မမိမလျောခြင်းအပမဒတရားလက်ကမ်းချကြကုန်သောသူတို့သည်ကနမယံတိမသေးတဲ့ပုဂ္ဂိုလ်တို့မြေကြပါပေကုန်၏ယေအကျင့်ပုဂ္ဂိုလ်တို့သည်ကပမတ္တတဏ္ဍတိလသမထဝိပဒနာအစပြတိ ကုသိုလ်ဆေကုမြတ်ကောင်းမှုနဲ့မိမိရောရောပုဂ္ဂိုလ်ဆန်းဆန်းနေထိုင်ကြကြကုန်၏ဒီထုကဲ့သို့တဏ္ဍသီလသမထဝိပဿနာအစပြာသည့်ကုသိုလ်ဆေကုမြတ်ကောင်းမှုနဲ့မိမိရောရောပုဂ္ဂိုလ်ဆန်းဆန်းနေထိုင်ကြကြကုန်သောသူတို့သည်ကယထမတ္တသိနေတဲ့ပုဂ္ဂိုလ်တို့မြေကြပါပေကုန်၏ဒီလိုပြောရခြင်းကဟောလိုက်တယ်နော်ဒါကြောင့်မနိယမိနိဘုကိုမျက်မှောက်ပြုနေတဲ့ပုဂ္ဂိုလ်တွေကတော့
ဘဝတစ်ခုပြီးတစ်ခုပြည်လျုံနေရရမိမဲ့လို့မသိတဲ့ပုဂ္ဂိုလ်တွေလို့ခေါ်တယ်။ဒါနသီလသမထဝိပဿနာအစရှိတဲ့ကုသိုလ်တရားတွေမှာမိမိရောရောပို့ဆက်ဆက်နေထိုင်တတ်ကြတဲ့အတွက်သောတပန်ဒီမညာဘုညာအစရှိတဲ့မညာဘုညာတို့ဖြင့်ပတိယမြင့်နိဗ္ဗာန်ကိုမျက်မှောက်မပြုရသေးတဲ့ပုဂ္ဂိုလ်တွေကတော့အသက်ပင်ရှင်းနေတော့လက်သေးလို့မဆုံးအိုလို့မဆုံးတယ်လို့မဆုံးသေးလို့မဆုံးတဲ့ပုဂ္ဂိုလ်ရဲ့ဖြစ်ခြင်းကြောင့်ရှင်ပင်ရှင်တော်လေသိနေတဲ့ပုဂ္ဂိုလ်တွေပဲကြီးကြတယ်ဆိုပြီးဒီလိုပြောဟောတာဒါကြောင့်ဒီနေ့တရားနာနေတဲ့လူရှင်ဘုန်းတော်လေနော်မအိုမီမနာမီမသိမီမှာမတရားမြင့်နေဖန်သူရောက်ချင်းအကြောင်းရစီဖြစ်တဲ့ဒါနသီလသမထဝိပဿနာအစသေးတဲ့ကုသိုလ်တရားဒီကိုတကယ်လက်တွေ့ကြည့်ချင်ချုပ်ကိုပေါ်မြတ်အထောက်ကြပါလို့ထိုင်တော့ပါတယ်နော်ဒီကနေ့ကာလရောက်လာပြီဒီကနေ့ကလည်းရောက်လာတဲ့အချိန်ကဘာဒီအကုမလဲကိုကိုကိုပြန်မိကြည့်နော်မိကြည့်လိုက်တဲ့အချိန်ကမှမိမိတန်တန်မှတည်လို့တဲ့ယောဂဝေဒနာဆိုတာကအလွန်ပြင်းထန်တဲ့ဝေဒနာဖြစ်ပါတယ်ဒီလိုပြင်းထန်တဲ့ဝေဒနာတွေနှိမ့်ဆက်လာတဲ့အချိန်ကမှစိတ်ဓာတ်တွေကကောင်းတဲ့အာယုံအပေါ်မှာထိကွထန်းနေဖို့ဆိုတာကျွန်းတင်ပြီးမလိချင်ဘယ်လိုမှမဖြစ်နိုင်တဲ့သဘောရှိနော်ဒီဘက်ကသမထဝိပဿနာအစပ်ဖြစ်တဲ့ကုသိုလ်တရားဒီကိုတကယ်လက်တွေ့အောင်မြင်မြင်လေ့ကျင့်ထားတဲ့သူတော်ကောင်းတွေကြတော့ဇန်သမာဓိတွေကိုခံယူလေ့ကျင့်တဲ့သူတော်ကောင်းတွေကတေဂဏိကာလမှာမြင်မြင်လို့ရရှိထားတဲ့ဇန်တွေကိုဝင်စားပြီးတော့ဘောကိုဆုံးသတ်ရင်အိတုံရာကျနိုးတော်လာဆိုပြမပြီးမှာဘောကရတော်ပြီဖြစ်ရတဲ့အတွက်သူတို့ကခြမ်းခြမ်းသာသာနဲ့တည်ကြည်ပြစီကြရပါတယ်အလားတူပဲဒီနေ့အစင်းမြင့်နေတဲ့သောတပတိမညာဘုံညာအစပ်ကြီးတဲ့မင်းရဲ့ဘုံဉာဏ်ကိုရရှိနေတဲ့သရောကောင်းတွေကလည်းမိမိတို့သင်္ကန်းဤကလမှာယုံနာကြောင့်သင်္ခါရတရားဒီကိုသိသိပြီးအနိစ္စဒုက္ခအနတ္တလက္ခဏာယသုံးတန်တင်ပဝိပဿနာဘာဝနာကမ္မဋ္ဌာန်းဒီတွင်ကြီးစီးပြန်ပြီးတော့ဘဝကိုအဆုံးသတ်နိုင်ခဲ့ကြမယ်ဆိုရင်မနေမီစဉ္ကြာကလမှန်တော်လည်းပဲအထက်တမအထက်တဘုံရရှိနိုင်တယ်မရရှိလို့သံသပီးဆိုတာထင်ချက်ရှိလို့ဆက်လက်ကျင့်ရမယ်ဆိုရင်လည်းနာမဝိမိယအမှုရှိတဲ့မိဖုရားတို့တို့အင်းကြီးမျိုးရှိပါတဲ့အချိန်ခါမှာအချို့အချို့သောပုဂ္ဂိုလ်တွေကနှက်ပြီးအချို့အချို့သောပုဂ္ဂိုလ်တွေကမြမပြီးရောက်ရှိသွားကြတယ်။ထိုပုဂ္ဂိုလ်တွေအခင်ရွေမြတ်မြမပြီးရောက်ရှိသွားမယ်ဆိုရင်အရိယသရောကောင်းတို့ရဲ့ဓမ္မတာကမြမပြီးရောက်ရှိသွားရင်မြမပြီးမှလူပြီးနတ်ပြီးတို့တဖန်ပြန်လီပြီးဆေယောကြအလာယောဓမ္မတာမရှိတော့ဘူး။မြမပြီးမှပဲတခုသောဘုရားမှာဝိပဿနာဉာဏ်ကြီးကရင့်ကျက်လာပြီဆိုရင်မညာဘုံဉာဏ်တွေကိုအရှင်းသိရရှိကအရထမရထဘုဆက်ပြီးတော့ယန္နာဖြစ်နေပြိဋိဘသံဃာဒုက္ခသက်သိမ့်ပြီးတော့မတရားမြင့်နိဗ္ဗာန်ကြီးရောက်ရှိကြရမှာကျင်းသိဧကံဖြစ်ကြတယ်ဒါကြောင့်သာသနာတော်နှင့်တွေ့ကြမှာကျင်းသိဧကံရနိုင်တဲ့သမထဝိပဿနာဘာဝနာကုသိုလ်တွေကိုပြည့်စုံကြဖို့ဘုရားအထောက်ကြပါလို့ဘုန်းကြီးလည်းတိုက်တွန်းပါတယ်နော်ကိုယ်လုံးသွားတဲ့တခါကြီးဥချင်းဟုဘယ်ဘုံဘုံရောက်ရှိမယ်ဆိုတော့ခွန်ကြီးတို့လည်းမသိနိုင်ဘူးကိုယ်လုံးတဲ့ပုဂ္ဂိုလ်ကိုရည်စုံပြီးတော့ရှင်းကြံရစ်သူသာသမီအဆက်ရှိတဲ့ပုဂ္ဂိုလ်တို့ကကောင်းမှုကုသိုလ်ပြုကမြတ်တမ်းပြေဝရမယ်လို့ဘုရားရှင်တိုက်တွန်းထားတဲ့အတိုင်းတရားကြီးဥကျင်ဘုံအားရည်စုံပြီးတော့အမြဝေကြမယ်နော်တော်တော်ကိုယ်လုံးတော်ဒီမှာလည်းကိုယ်နှစ်ခံရှိခြင်းဖြစ်တဲ့အတွက်ကောင်းရသကတိဘုံဘဝတစ်ခုခုကိုအကယ်၍မြတ်ရောက်ရှိနေခဲ့ပါဆိုရင်ဒီနေ့ပြုနေတဲ့ကောင်းမှုကုသိုလ်ဒီအလှူရှင်တို့ရဲ့ကောင်းမှုကုသိုလ်တန်ဖြစ်ပါလေနော်။ငရဲတကံကြီးကနတ်ရသုဂတိကဲ့သို့လောကောင်းတဲ့ကောင်းရသုဂတိတစ်ခုခုမှထင်ရှားတည်ရှိတယ်ပဲဆိုရင်တော့သူပြည့်စုံပြည့်တော်ခဲ့တဲ့ကုသိုလ်ကအရှင်ဝါရီကမကုံဆုံးသေးတဲ့မြတ်ကလပတ်လုံးထိုနတ်ရသုဂတိမှာတည်ရှိနေရမှာဖြစ်ပါလေ။ငရဲအကြောင်းမလားလို့တေဂဏိကာလနှလုံးသွင်းမှားပြီးတော့ဂရိမှောင်မှခဲ့ပြီဆိုရင်လေဒီနေ့ပြုနေတဲ့ကောင်းမှုကုသိုလ်ဒီသူ့အတွက်ထောက်ရတရားဖြစ်ကောင်းဖြစ်နိုင်ပါတယ်နော်သို့သောနှစ်ဖက်လုံးအကျိုးရှိအောင်ကောင်းမှုကုသိုလ်ပြုတိုင်းအမြဲတမ်းပြည့်ဝပြီးတော့နော်ရင်းစင်သုံးချက်အမြဲဝေချရမှာနော်ကဲလိုက်ဆက်ကြည့်လိုက်ဆက်ကဲလိုက်ဆက်လိုက်ဆက်နော်အရှင်ဘုရားတိတွန်တို့သည်ယရဏသုံးတံကံကံဤအကျိုးတရားကိုသဝင်ယုံကြည်ကြပါကုန်သည်ဖြစ်၍ယရဏကုံသုံးပါးနှင့်တကောဘဝသီလကိုခံယူဆောင်တည်ပြီးလျှင်ဘုရားအမှုရှိသော
Yeah.